တက္ကသိုလ်ဝင်စာမေးပွဲအဖြစ်လွှာစစ်ဆေးတာကိုဇွန်လ9ရက်နေ့မှာပြန်လည်စတင်စစ်ဆေးမှာဖြစ်ပြီးအရင်ပုံစံအတိုင်းစစ်ဆေးမယ်လို့ပညာရေးဝန်ကြီးဌာနဆင်းရဲပညာဦးစီးဌာနညွှန်ကြားမှုကြောင့်ဒေါက်တာသိန်းဝင်းကမေလ20ရက်နေ့ကပြောပါရယ်။ ပြင်ဆင်မှုကတော့ကိုဗစ်-19ကျန်းမာရေးနဲ့အကစားဝင်ကြီးဌာနရဲ့ညွှန်ကြားချက်အတိုင်းဖြစ်လို့မှဖြစ်ပြီးတိုင်းဒေသကြီးဝင်ကြီးချုပ်တွေကိုစီမံချက်တင်ပြီးအစီအစဉ်လုပ်ထားတာဖြစ်တယ်လို့ညွှန်ကြားမှုချုပ်ဒေါက်တာသိန်းဝင်းကပြောပါရယ်။2021နှစ်တက္ကသိုလ်ဝင်ဆောင်မွေးအဖြစ်လာတွေကိုစစ်ဆေးဖို့အတွက်တက္ကသိုလ်ဒီဂရီကောလိပ်ကောလိပ်တွေကဆရာဆရာမတွေတက်ဆိုင်ရာစာစစ်မဲ့တက္ကသိ
ထားတဲ့ဆရာဆရာမတွေကိုတပ်ဆိုင်ရာတက္ကသိုလ်စာစစ်ဌာနတွေကိုဇွန်လ3ရက်နေ့အရောက်သတင်းပို့စီအတွက်စီလုပ်ပေးဖို့အကြောင်းကြားထားတယ်လို့ထုတ်ပြန်ထားပါတယ်နှစ်စဉ်တက္ကသိုလ်ဝင်ဆောင်မှုဝယ်စာစစ်လုပ်ငန်းတွေကိုမလနောက်ဆုံးပတ်မှာလှုပ်ဆောင်ပြီးအခုနှစ်မှာတော့ COVID-19 ကြောင့်စာစစ်လုပ်ငန်းတွေကိုရှင်းနာထားတာဖြစ်ပါတယ်အခုနှစ်မှာကျန်းမာရေးနဲ့အောက်ဆောင်ဝင်ကြီးဌာနကထုတ်ပြန်ထားတဲ့ညွှန်ကြားချက်တွေအတိုင်းစာစစ်လုပ်ငန်းတွေကိုလှုပ်ဆောင်သွားမှာဖြစ်တယ်လို့ဒေါက်တာသိန်းဝင်းကပြောပါတယ်